ရှိုအပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့သတင်းတူသတင်းမှားများကိုတိုက်ဖြတ်ခြင်း Misinformation Buster Season ကနေပြန်လည်ကြိုဆိုလိုက်ပါရယ်။ဒီ Season ကိုကျမချူချန်ကတင်ဆက်ပေးမှာပါရှင်။ဒီတစ်ပတ်မှာတော့စစ်ကောင်စီပြန်ကြားရေးဗိုလ်ချုပ်စောမင်းထွန်းပြောဆိုထားတဲ့လွိုက်ကော်တိုက်ပွဲအကြောင်းကအလွဲတွေစစ်ကောင်စီတပ်သားတွေအတွက်စိတ်ဓာတ်ခွန်အားသက်လောင်းပွဲဆိုတဲ့ပိုစတာအတူအကြောင်းစားတဲ့တပတ်အတွင်းမင်းသမားကစစ်ဆေးထားတဲ့သတင်းတူသတင်းမှားတွေကိုစူးစီးတင်ဆက်ပေးသွားမှာပါအခုပထမဆုံးအနေနဲ့စစ်ကောင်စီပြန်ကြားရေးဗိုလ်ချုပ်စောမင်းထွန်းပြောတဲ့လွိုက်ကော်တိုက်ပွဲအကြောင်းကအလွဲတွေကိုအရင်ဆုံးတင်ဆက်ပေးကြပါမယ်ကရနီပြည်နယ်မှာတော်လင်ရေးတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီရဲ့ပြန်ကြားရေးတာဝန်ခံဗိုလ်ချုပ်စောမင်းထွန်းကတိုက်ပွဲနဲ့ပတ်သက်ပြီးပြောကြားချက်တွေထုတ်ပြန်ခဲ့ပါတယ်စစ်ကောင်စီလက်အောက်ခံရုပ်မြင်သံကြားဖြစ်တဲ့မြဝရီမှာနိုဝင်ဘာ23ရက်နေ့ကဗိုလ်ချုပ်စောမင်းထွန်းကကရနီပြည်နယ်တိုက်ပွဲတွေနဲ့ပတ်သက်လို့အခုလိုဆိုထားပါတယ်လွန်ကော်မှာတော့ဒီမနေ့7နာရီလောက်က KMPB နဲ့ PDF အမိခံအကြံပေးအဖွဲ့တွေအနေနဲ့အာစီရင်နဲ့ပတ်သက်ဆိုင်တဲ့လွိုင်ကော်တက္ကသိုလ်ကိုလက်နက်ကြီးလက်နက်ငယ်တွေလာရောက်ပစ်ခတ်ခဲ့တာရှိတယ်။လွိုင်ကော်တက္ကသိုလ်ကိုစစ်ရေးနဲ့မသက်ဆိုင်ဘူးလို့ဆိုထားတာပါ။ဒီနေရာမှာထောက်ပြဖို့ဖြစ်လာတာကစစ်ကောင်စီတပ်သားတွေဟာအာဏာသိမ်းစကြတဲ့ကလွိုင်ကော်တက္ကသိုလ်မှာအင်အားရာနဲ့ချီတပ်ဆွဲထားတယ်လို့ KNDF ဗဟိုပြန်ကြားရေးတာဝန်ခံက BBC သတင်းဌာနမှဖြေဆိုထားပါရယ်။မြန်မာ press photo agency ရဲ့ November 23ရက်နေ့ကဖော်ပြထားတဲ့သတင်းမှာလဲစစ်တပ်အခိုင်အမာတက်ဆွဲထားသည့်လွိုက်ကော်တက္ကသိုလ်ကိုတော်လန်ရေးတပ်ဖွဲ့သိမ်းပိုက်ဆိုပြီးသတင်းဖော်ပြထားပါရယ် November 22ရက်နေ့ကမနက်ကစပြီးလွိုက်ကော်တက္ကသိုလ်ဝင်းနဲ့ကိုစစ်ကောင်စီတပ်အင်အား200ကျော်နဲ့ဝင်ရောက်တက်ဆွဲထားပြီးလက်နက်ကြီးနဲ့ပစ်နေတာဖြစ်တယ်လို့မြေပြင်ရဲဘော်တယောက်ကိုမေးမြန်းပြီးသတင်းဖော်ပြထားတာပါဗိုလ်ချုပ်စောမင်းထွန်းကစစ်ရေးနဲ့မသက်ဆိုင်တဲ့လွိုက်ကော်တက္ကသိုလ်လို့ဆိုထားပေမဲ့အဲ့ဒီနေရာမှာစစ်ကောင်စီတပ်တွေကအင်အားအခိုင်အမာနဲ့အရင်ဆုံးတက်ဆွဲခဲ့တာဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့နိုဝင်ဘာ15ရက်နေ့မှာဗိုလ်ချုပ်စောမင်းထွန်းကဒီလိုပြောထားပါတယ်။မနေ့ကကျွန်တော်လွိုက်ကော်တက္ကသိုလ်မှာကျန်းဘက်နေအားနဲ့ဝင်ရောက်တိုက်ခိုက်ပြီးလွိုက်ကော်တက္ကသိုလ်ကဝင်သားတဦးကိုတတ်ဖြတ်သွားတဲ့ပုံကြီးပြန်လာကြတာမျိုးတွေ့ရမှာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးစစ်ကောင်စီကိုထောက်ခံတဲ့ lobby channel တွေမှာပြန့်နှံ့ခဲ့တဲ့ပုံတပုံရှိပါတယ်။အမဲရောင်ဝတ်စုံနဲ့တနက်ကင်ထားတဲ့လူတစ်ယောက်ကဒဏ်ရာရင်းနဲ့လူတစ်ယောက်ကိုနန်းထားတဲ့ပုံပါ။ဒီပုံနဲ့ပတ်သက်ပြီး KNDF ဥက္ကဋ္ဌခွန်ပြည်သူကိုမေးမြန်းတာမှာတော့သူကဒီပုံဟာဘသူဘဝဖြစ်တယ်ဆိုတာကိုမသိရှိကြောင်းပြောပါတယ်။အရေးကြီးတယ်ဆိုတော့ကျွန်တော်ဒီဘက်နေဖြည့်ပေးလိုက်မနော်။နံပါတ်3ကတော့ဒီပုံကဘယ်ဖွက်လဲတော့မသိဘူး။နောက်ခံကကြောင်းပုံတော့လည်းမဟုတ်ဘူးเนาะနောက်ဒီအောက်ကတယောက်ဝူဆောင်ကကျွန်တော်လည်းမသိဘူးအဲ့တော့ဒီတပ်ပုံနဲ့ပတ်သက်မှ identify ကျွန်တော်မလုပ်နိုင်ပါဘူး KNDF ရေပေါ်တယောက်ကလည်းအဲ့ဒီပုံမှာပါဝင်တဲ့လူကိုမသိတဲ့အကြောင်းမင်းသမားကိုစာနဲ့ဖြေဆိုထားပါသေးတယ်ပုံမှာပါဝင်တဲ့ရေပေါ်ရဲ့အင်ဂျီလက်မောင်းဘတ်တစိမ့်တွေဝါနေတယ်လို့ရှာတိုးအုတ်ထုတ်စောင်းထားပြီးအုတ်ထုတ်မှာလည်းဘာတစိမ့်မှမပါတာတွေ့ရပါတယ်တိုက်ပွဲဖြစ်ပွားစဉ်အတွင်း KNDF ရဲဘော်တွေရဲ့ဝတ်စားထားတဲ့ပုံတွေကိုကြည့်ရင်ရဲဘော်အများစုဟာပျောက်ကြားအစင်းရောင်ဖြစ်ပါတယ်။အမဲရောင်ဝတ်စုံဝတ်ထားတဲ့ရဲဘော်တွေ့ရပေမဲ့ပုံထဲမှာပါသလိုအမဲရောင်ဝတ်စုံအပြည့်နဲ့လက်ဘက်မှာတပတ်ဝတ်ထားတဲ့သူမတွေ့ရပါဘူး။တိုက်ပွဲအတွင်းထွက်ပေါ်လာတဲ့ဆရာဆရာမတွေကိုလုံခြုံရာရွှေ့ပေးတဲ့ဗီဒီယိုဖိုင်ကိုကြည့်မယ်ဆိုရင်လည်းပုံထဲမှာပါသလိုဝတ်စားထားတဲ့ရဲဘော်မတွေ့ရပါဘူး။ဒါအပြင်ဆရာတွေထွက်လာတဲ့အဆောက်အဦဟာအပြာနုရောင်ဖြစ်ပါတယ်။ပုံနောက်ခံမှာပါတဲ့အဆောက်အဦကတော့ပန်းနုရောင်ပါဒါကိုနှိုင်းရှင်ကြည့်ရင်အစာဦးအယောင်မတူနေတာကိုတွေ့ရမှာပါဒါအပြင်ဝန်ထမ်းတွေကိစ္စနဲ့ပတ်သက်ပြီးကွန်ပျူတာကအခုလိုပြောထားပါသေးတယ်ရှင်တပိမဲ့ဒီဝန်ထမ်းတွေအလုံးကတော့အခုတက်ရှင်လက်ရှိပြီးမှကျွန်တော်တို့တနေရာမှာလုံခြုံတဲ့တနေရာမှာရွှေ့ပြောင်းထားပါတယ်သူတို့ကဒီအဲ့ဒီနေရာကိုအပီစီရောက်ရင်တော့သူတို့ရဲ့ဖုန်းတွေသူတို့ရဲ့မိသားစုတွေသူတို့ဟိုလုံခြုံတဲ့ဆက်သွယ်လုပ်လို့ရတယ်အာသူတို့ကိုသူတို့စာစီသူရတဲ့သူပေါ့နော်ဒီအာငွေတွေပို့ပြီးမှပေါ့နော်စားနိုင်တောက်နိုင်တဲ့အောင်စီစဉ်ပေးလိမ့်မယ်အာတချို့လူတွေကကျွန်တော်တို့ဒီအများရဲ့ဆန္ဒနဲ့အညီပေါ့နော်တချို့ဒီနန်းစီဒီအန်တွေကိုအပြစ်ပေးစစ်လို့ရတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီအတွက်ကိုလုံလောက်တဲ့ဒီလိလမှုတွေလုံမတာလင်းကျွန်တော်တို့ပြောနိုင်မှာဖြစ်တဲ့အတွက်ပေါ့နော်ဒီ process ကိုကျွန်တော်တို့ဟိုဆက်သွားနေလို့ပဲဖြစ်တယ်ဝန်ထမ်းတွေအားလုံးလုံခြုံတဲ့နေရာမှာအသက်ရှင်နေတဲ့အကြောင်းဆိုထားတာပါဒါကြောင့်ဗိုလ်ချုပ်စောမင်းထွန်းပြောတဲ့ဝန်ထမ်းတည်ဆုံနေဆိုတာဟာမှားယွင်းနေပါတယ်ဒါနဲ့တက်ဆက်တဲ့ Telegram Channel မှာပြန့်နှံ့ခဲ့တဲ့ကတော့အဲ့ဒီပုံကိုပဲတုံပြေလွိုက်ကော်တက်ကတော်မှာပါမောက်ကချုပ်တယောက်အသက်ခံရတဲ့ဆိုတာပါပဲဒါနဲ့ပတ်သက်လို့ Federal FM မှာ November 15ရက်နေ့ကလွိုက်ကော်တက်ကတော်ပါမောက်ကချုပ်ကောင်းမွန်စွာရှိနေကြောင်းအတည်ပြုလို့သတင်းဖော်ပြထားပါတယ်အဲ့ဒီသတင်းဖော်ပြမှုမှာခွန်ပြည်သူကသူတို့ကိုလူသားချင်းစာနာထောက်ထားမှုတွေလူအခွင့်အရေးခံစား권နေနဲ့
ဒီရေအောက်မှာစောက်ရှောက်ထားပါတယ်လို့ Federal FM ကိုပြောထားပါတယ်။ Green Navy ဂျာကလာအုပ်ချုပ်ရေးကောင်စီ IEC ကလည်း November 14ရက်နေ့မှာစစ်ကောင်စီရဲ့လျှစ်လူရှုစွပ်ပြစ်ခြင်းကိုခံရတဲ့လွယ်ကော်တက္ကသိုလ်ကနန်းစီဒီယန်ဝန်ထမ်း134ယောက်နဲ့မိသားစုဝင်64ယောက်ကို Green Navy တော်လှန်ရေးပူးပေါင်းတပ်ပေါင်းစုံကဘေးကင်းရာခေါ်ထုတ်ပေးခဲ့ကြောင်းနဲ့ဝန်ထမ်းတွေနဲ့မိသားစုဝင်တွေကိုလူသားချင်းစာနာထောက်ထားရေးလူအခွင့်အရေးတွေနဲ့အညီပြည်ထရေးဌာနရဲ့စီမံကြီးကြပ်မှုအောက်မှာဘေးကင်းလုံခြုံစွာစောင့်ရှောက်ထားတယ်ဆိုတဲ့အကြောင်းပါဝင်ပါတယ်။ဒါအပြင် November 14ရက်နေ့ကလွယ်ကော်တက္ကသိုလ်ကနေခေါ်ထုတ်လာတဲ့ဝန်ထမ်းတွေအသက်ခံရတာမျိုးရှိသလားလို့ IEC ကိုမေးမြန်းတဲ့အခါမှာကောလာဟလတွေသာဖြစ်ကြောင်းနဲ့နန်းစီဒီယန်ဝန်ထမ်းတွေနဲ့မိသားစုဝင်တွေအားလုံးလုံခြုံတဲ့နေရာမှာရှိတဲ့အကြောင်းမင်းသမားကိုစာနဲ့ဖြေဆိုပါတယ်။အချက်လက်စစ်ဆေးတဲ့အဖွဲ့တစ်ခုဖြစ်တဲ့တွေးပြီးမှရုံကလည်းရိုက်ကော်တက်ကတူပါမောက်ခါချုပ်အသက်ခံရတဲ့ဆိုတဲ့သတင်းကသတင်းမှားတာဖြစ်တဲ့အကြောင်းကိုနိုဝင်ဘာ15ရက်နေ့မှာသတင်းဖော်ပြထားပါရယ်။ဒါကြောင့်ရိုက်ကော်တက်ကတူတန်းမှာပါမောက်ခါချုပ်အသက်ခံရတဲ့ဆိုတာဟာသတင်းမှားပဲဖြစ်ပါရယ်ရှင်။စစ်ကောင်စီတပ်သားများအတွက်စိတ်ဓာတ်ခွန်အားသက်လောင်းပွဲဆိုတဲ့ poster အတူအကြောင်းကိုဆက်ကြည့်အောင်ပါ။ဒီ poster ကိုရွှေဘားဆိုတဲ့ Facebook အကောင့်ကနေနိုဝင်ဘာ23ရက်နေ့ကစတင်ဖြန့်ဝေခဲ့တာပါ။နမကြီးအမှုပညာရှင်ပေါင်းများစွာပါဝင်မယ်လို့ဆိုထားပြီးကုတ်ခံမြို့နယ်မှာဒီဇင်ဘာ1ရက်နေ့မှာကျင်းပမယ်လို့ဆိုထားပါရယ်။ဒီအကြောင်းက Facebook မှာပြန့်နှံ့ခဲ့ပါရယ်။ဒါအပြင်လှောင်ပြောင်ပြီးဖွင့်ထားတယ်လို့ယူဆရတဲ့ General Main Online Official ဆိုတဲ့ Facebook Page ကနေလည်းအပြုရအမှုပညာရှင်များရဲ့ဖျော်ဖြေပွဲပါဆိုပြီး Tweet Poster ကိုဖော်ပြထားပါသေးတယ်။ဒါနဲ့ပတ်သက်လို့မင်းသမားကအချက်လက်စစ်ဆေးခဲ့တာမှာတော့အတုဖြစ်နေတော့ကိုတွေ့ရပါရယ်။ပိုစတာကောင်းစင်မှာရှေတန်းရောက်စစ်တီများအတွက်စိတ်တက်ခွန်အားသက်လောင်းပွဲဆိုပြီးရေးထားပါရယ်ခွန်အားကိုခွန်အားလို့ဓာတ်ပုံမှားပေါင်းထားပါရယ်ဒါအပြင် Moral Baby မောင်ကိုလည်းဘောဘီမောင်တရုတ်ဆောင်အကယ်ဒမီမြင့်မြတ်ကိုမြင့်မြတ်လို့ပဲရေးသားထားပါရယ်ဒီအကြောင်းနဲ့ပတ်သက်လို့ Model Baby မောင်ဟာသူ့ရဲ့ Facebook Seminar မှာသူ့အနေနဲ့နာမည်ပြောင်းသွားခြင်းလည်းမရှိတဲ့အပြင်တခြင်းလည်းမဆိုသလိုရုပ်ရှင်လည်းမရိုက်ဖြစ်ဘူးလို့ပြောထားပါရယ်အခုချိန်မှာတော့အဲ့ဒီ Post ကိုမတွေ့ရတော့ပါဘူးပိုစတာမှာနာမည်ပါဝင်တဲ့အမှုပညာရှင်တယောက်ကိုဆက်သွယ်မေးမြန်းခဲ့တာမှာတော့ဒီကိစ္စဟာသတင်းမှားဖြစ်တဲ့အကြောင်းမင်းသမားကိုဖြေဆိုပါရယ်မဟုတ်ဘူးအဲ့ဒါသတင်းအမှားကြီးမဟုတ်တာကြီးကိုရှောက်ဖြတ်နေတာလို့အမှုပညာရှင်တယောက်ကပြောပါရယ်တခြားအမှုပညာရှင်တယောက်ကိုဆက်သွယ်တာမှာလည်းသူ့ကိုဘယ်သူကမှလာမပြောသေးကြောင်းနဲ့မဟုတ်မမှန်အနှောက်အယှက်ဖြစ်ကြောင်းမင်းသမားကိုပြောပါရယ်လက်တလုံး online ပေါ်မှာနာမည်ကြီးနေတဲ့အေမီဇန်အကောင့်မှာလည်းအဲ့ဒီပွဲပိုစတာနဲ့လာရောက်မှတ်ချက်ပေးသူတယောက်ကိုကျမတော်မသိလိုက်ရပါလားလို့သူကပြန်လည်မှတ်ချက်ပြုထားတာကိုတွေ့ရပါတယ်။ဒါကြောင့်အခုပြန်နေတဲ့ရှေတန်းရောက်စစ်တီတွေအတွက်စိတ်တက်ခွန်အားသက်လောင်းပွဲဆိုတဲ့ပိုစတာဟာအတူပဲဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေများပြားလာတဲ့နဲ့အမျှအချိန်ခိုက်ထွက်ပေါ်လာတဲ့လှောင်ပြောင်တယောထားတဲ့သတင်းတူပဲဖြစ်ပါတယ်ရှင်။တပတ်အတွင်းမှာပြန့်နှံ့နေခဲ့တဲ့သတင်းတူသတင်းမှားတွေကိုတင်ဆက်ပေးခဲ့တာပါ။ဒီတစ်ပတ်ရဲ့သတင်းမှားများကိုတိုက်ဖြတ်ခြင်းအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရနာလိုက်ပါရစေရှင်။ပရိသတ်တွေအနေနဲ့သတင်းမှားတွေတွေ့ခဲ့ရင်လေကျမတို့ရဲ့အချက်အလက်စစ်ဆေးသူတွေစီကိုဒီလိမ့်လေးကတဆင်ပေးပို့ကြဖို့ဖိတ်ခေါ်ပါရစေ။တ िश ူအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေရှင်။